ဒီပါတင်းတဲ့အနည်းဆုံးမှာရှိနေတယ်။လူရရေမြောက်ရန်ကုန်တိုင်းလွှတ်တော်သတို့တော်ပုံမှန်စီဝေနိုဝင်မနေ့စီစဉ်ကိုဧပြီလ23ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဧပြီလ6ရက်နေ့တုန်းကရန်ကုန်တိုင်းစိုးရွားဖွဲ့ကပေးပို့ထားတဲ့2019ခုနှစ်အခွန်အခအုပ်ရေမူကြမ်းနဲ့ပတ်သက်ပြီးဒီနေ့မှလွှတ်တော်ကိုယ်စားလှယ်ရှိရောက်ကပါဝင်ဆွေးနွေးခဲ့ပါတယ်။ရန်ကုန်တိုင်းရဲ့အခွန်အခအုပ်ရ
دي أولي جانو ليلا تونتا جامعة دي أولي جانو دي أكاكونا كان بابيو بوما تونتا ليكو باشيبالي يما نعم أكوان سايا أغري لك سامو مياجو أكوان ليلو سونشو مياجو بشيبوني بالي إشيرا أشان نعم مياجو أكوان ياشيموا نيزون نعم بشيبي دي كيسا مياو لجنو أكوان ياشي نعم بوتر ဒီပညာပြည့်လုံလောက်များများအပြင်အခွန်ဆိုင်ရာအဂရိလိုက်စားမှုများဝင်အရေးယူဆောင်ရွက်မှုများဝင်ပြုလုပ်ရလိုအပ်နေပါတယ်ကောက်ခံလိုက်တဲ့အခွန်ခရီဟာတိုင်းပြည်ခွင့်ပြုဖို့အတွက်ရေးပါတဲ့ကဏ္ဍမှာရှိနေတဲ့အပြင်ဒီငွေရီဟာပြည်သူတွေရဲ့ငွေတွေဖြစ်တာကြောင့်အစိုးရအနေနဲ့လည်းစနစ်တကျတုံးဆွဲဖို့တော့လိုအပ်နေပါတယ် နိုင်ငံတော်ရဲ့ရန်တရားလက်ပတ်မှုအစဉ်ပြေကောင်းမှုတို့အတွက်ကဒီတွင်ဝင်ငွေဟာလည်းအဓိကကျတဲ့အခန်းကဏ္ဍအနေပြီးတော့ပါဝင်နေပါတယ်။တိုင်းပြည်ဝင်ငွေရဖို့ဆိုရင်ခွန်ခကောက်ခံရမှာကောက်ခံသိကောက်ခံအပ်တဲ့ခွန်ခတွေမကျန်အောင်ကောက်ခံရမှာဖြစ်ပါတယ်။အဲ့လိုကောက်ခံလိုက်တဲ့ခွန်ခဟာတိုင်းပြည်ပြည်သူတို့တက်ဖို့အနာဂတ်လှပဖို့အတွက်လိုအပ်တာဖြစ်တဲ့အတွက်ကြောင့်အခွန်
ပမာဏတွေဖြစ်တဲ့အတွက်ကြောင့်လည်းစနစ်တကျစီစဉ်အသုံးပြုစေချင်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေအရပြည်သူတွေဘက်ကအခွန်ကိုစနစ်တကျထမ်းဆောင်ဖို့တာဝန်ရှိတယ်လို့ဒီအခွန်ငွေတွေနိုင်ငံရဲ့ဘဏ္ဍာငွေအဖြစ်ပြည့်ဝရောက်ရှိဖို့လည်းလိုအပ်ပါတယ်။ဒါပြင်ခေတ်ကာလနဲ့တင့်တော်တဲ့အခွန်ဥပဒေမူကြမ်းပြောင်းလဲဖို့လိုတယ်လို့ပြောလာသူကဥလာထေပါ။ဒီသူကထမ်းဆောင်လိုက်တော့ခွန်ဒီနိုင်ငံတော်ကြီးဘဏ္ဍာသူအပြည့်ဝရောက်ရှိရန်လည်းလိုအပ်လာပါတယ်။2018ခုနှစ်ရန်ကုန်တိုင်းဒေသကြီးအခွန်ကဥပဒေနှုတ်ထချုပ်ပြီးမူလဟောင်းများကအများစုပြန်မှီငန်းပေါ်ပြထားသဖြင့်ခေတ်ကာလနဲ့ကိုက်ညီမှုမရှိတော့နှုံထားများကိုတွေးရှိရပါတော့ကြောင့်ခေကာလာနဲ့ကိုက်ကြီးတော်နှုံထားများကိုစနစ်တကျတွက်ချက်တုံးမြင့်ကြီးပြောင်းလဲသိပ်ပြီးကိုပြောင်းလဲရန်လိုအပ်ပါလေပြည်သူလူထုကအခေါ်ကောက်ခံသည့်အခါမှာလေမိသည့်အတွက်ကြောင့်ကောက်ခံသည်မိသည့်နှုံးဖြင့်ကောက်ခံသည့်စသဖြင့်ကိုလည်းပွင့်လင်းမြင်သာစွာရှင်းပြပြီးမှကောက်ခံရန်လိုအပ်ကြောင်းအကြံပြုဆွေးနွေးတင်ပြအပ်ပါတယ်